ဒီကူပြခြင်းနဲ့မစိတ်တစ်ခုဆိုလို့ရှိရင်ကိုကဒီလိုလေးပြခြင်းနဲ့ဆိုလို့ရှိရင်ဒါကိုရိုက်ခဲ့တာတကူကိုပြသွားအပေးတာဒီမင်းသားလေးကိုကြည့်သူကဒီလိုလုပ်လို့ဒီလိုဖြစ်တယ်အဲ့လိုလေးကိုဥပမာလေးတွေကပေးတယ်အဲ့လိုမစိတ်ကြံခဲ့တာလေးကိုသဘောကျတယ်။ဘုရားနေစားကကျွန်တော်အရင်စကားဝါစကားဝါတင်တာနေစားပြီးတော့ကျွန်တော်အဲ့ဒီမင်းလေးသားနေစားနဲ့အတွင်းရတယ်။ဒီနေ့တည်းကဒီအိုက်ဒီအား